ဓမ္မဝိဟာရီဆရာတော်ရှင်ညာနာရေးသားတဲ့ဘုရားစာအုပ်အပိုင်းကူတိလနဲ့ဆက်ပြီးဘုရားရုပ်ပုံလာဖွင့်ကြည့်ရမှာတိလအရာကိုဂရုတမတိလကောက်ပြီးဖွင့်ခဲ့တာပဲ။ဇန်တဲ့တိလတွေဖြစ်တဲ့၈ပါး၉ပါး၁၀ပါးနဲ့ပါတိမောက္ခတန်ဝရတိလဆလာတွေဟာတိလလို့ပြောရပေမဲ့ဓမ္မတိလတွေမဟုတ်ကြဘူး။၈ပါးတိလဟာဥပောတ္ထတိလပဲ။၉ပါးတိလကနောက်လူတွေထွင်သွားတဲ့တိလ၁၀ပါးတိလကကိုယ်ရည်ຫນွေရဲ့တိလလူတွေပါစောင့်နာကနောက်လူတွေထွင်လှုပ်ချက်ပဲပါတိမောက်တိလကဘုန်းကြီးတွေတိလပဲဒီတိလတွေဟာခိုင်မြဲရမယ့်စည်းကမ်းတွေပါပဲဒါပေမဲ့ဂရုတမတိလလိုမြဲမြဲခိုင်ရမယ့်စည်းကမ်းမဟုတ်ဘူးဥပောတ္ထတိလဟာဘုန်းကြီးအနီးအပါစည်းကပ်တဲ့အခါလိုက်နာရမယ့်စည်းကမ်းဖြစ်တယ်ပါတိမောက်တိလကဘုန်းကြီးအဖြစ်တည်ရှိတဲ့အခါလိုက်နာရမယ့်စည်းကမ်းပေါ့ဒီတိလတွေဟာအချိန်ချင်းခါလျောက်မြင်းမြန်ဆောင်စည်းရမယ့်စည်းကမ်းတွေပဲအချိန်ချင်းခါကလွတ်သွားရင်မြင်းမြန်ဆောင်စည်းရမယ့်စည်းကမ်းမဟုတ်တော့ဘူးဂရုတမမဟုတ်တဲ့တိလဟာနေဆတိလမဟုတ်ဥပောဒရတိလဟာဥပဒကာရီဘုန်းကြီးတွေထံတလ၄ချိန်တရားအစိုးမှနာယူဖို့စည်းကပ်တဲ့အခါမြင်းမြန်လိုက်နာရမယ့်စည်းကမ်းပေါ့ပုံစံပေါ့ဒီစည်းကမ်းတွေကိုဥပောဒရတိလခေါ်တာဒီတိလဟာဘုန်းကြီးများကတုံတီးဖို့ပဲလိုတယ်ဘုန်းကြီးနဲ့ကင်းကွာသွားရင်ဒီတိလအသက်ဝင်ဖို့မလိုတော့ဘူးကိုရင်တိလဘုန်းကြီးတိလတွေလည်းကိုရင်ဘုန်းကြီးလုတ်တုံးပဲအဲ့ဒီတိလတွေအသက်ဝင်ဖို့လိုတယ်မလုတ်တော့ဘူးဆိုရင်အသက်ဝင်ဖို့မလိုတော့ဘူးဒါကြောင့်ဒီတိလတွေဟာတိလလို့ပြောရပေမဲ့တရားဓမ္မတိလနဲ့ရောနှောမပစ်လိုက်တဲ့မူဓမ္မတိလကအသက်ရှိသမျှစောင့်စည်းရမယ့်စည်းကမ်းတိလပဲဒါကြောင့်ဂရုဓမ္မတိလပဲဖះပြောတယ်ဆိုတာအလေးနဲ့လေ့လာခဲ့တာ။ကြံတိလတွေကိုတော့တမန်ကထားရမယ်။ဒီအထဲမှာဥပောတ္ထတိလရဲ့အနက်အချို့လွန်နေတာကိုကြုံနေတာမို့နည်းနည်းပြောရမယ်။ဒါလဲဖះယုံတော်ရဲ့ကြည်လင်မှုကိုမြင်ရဖို့ရှိတယ်။အတ္တမစရိယအတ္တမစတိယထဥပောတ္ထတိလတဲ့ကအတ္တမစတိတိယဟာကာမေတုမိစ္ဆာစာရနဲ့အရတူဖြစ်တယ်။ဒါကိုကာမေတုမိစ္ဆာစာရအဖွင့်လုံးကပြောခဲ့ပြီ။ဒီနှစ်ပုဒ်အရာကွဲပြားယူမိတာလွန်တာပဲ။ဒါသတိထားရမယ်။ရှင်းပါသီလမှာနိစ္စကိတာတိုင်းမတာ။ဒီသီလထဲမှာကခြင်း၊ဆူခြင်း၊တီးမှုတ်ခြင်း၊ကြိရှုနားထောင်ခြင်းတွေရှောင်ကျဉ်ရမယ်ဆိုတဲ့တိခါပုတ်တစိတ်တေတာပါတယ်။ဒီတိတ်ခါကိုမကြိုးမပေါက်အောင်ကတာဆိုတာတိမှုတ်တာနဲ့ကြိရှုနားထောင်တာတွေမလုပ်ရဘူးလို့သိနေကြဒါမမှန်ပါဘူးတရားကဥပဒကာရီဖုံးကြီးစီးကပ်တဲ့အခါစောင့်ရမယ့်တိလဖြစ်ဒီလိုမတားပါဘူးတိတ်ခါပုတ်ပါဠိကိုတည်တည်ချချကြည့်ရင်သိနိုင်ပါတယ်ပါဠိမှာနိစ္စဂီတဝါရီတဝိတုကတတနာဒီလိုရှိပါတယ်ဝိတုကရဲ့အနက်ကညောင်တခြင်းလို့ဖြစ်ပါတယ်။သူကကြံတဲ့လေးပုံနဲ့တွဲရမယ်။ဝိတုကနိစ္စ၊ဝိတုကဂိတ၊ဝိတုကဝါဒိတ၊ဝိတုကဒတနာလို့ဖြစ်လာမယ်။ဒါပါဠိအစဉ်လာပဲ။ဝိတုကနိစ္စစရတာအတိတ်ပဲကညောင်တခြင်းဖြစ်တဲ့ကတာ၊ညောင်တခြင်းဖြစ်တဲ့ဆိုတာ၊ညောင်တခြင်းဖြစ်တဲ့တီးမှုတ်တာ၊ညောင်တခြင်းဖြစ်တဲ့ဓာရီကိုကြည့်ရှုနားထောင်တာလို့ဆိုလိုတာဖြစ်တယ်။အဲ့ဓာရီကိုရှောင်ကျဉ်မှုဒီတိတ်ခါမှာပြတာပဲ။ဝိတုကအနက်ညောင်တခြင်းဖြစ်တဲ့အကအဆူစတာတွေဟာဘယ်လိုဟာတွေလဲ။လူတွေရဲ့အတိအမြင်အတွေ့အကြုံအပြောအဆိုအလုပ်ကိုင်းအနေထိုင်နေမတမာတဲ့အဖြစ်မျိုးရောက်အောင်လမ်းညွန်ခန်းစားပြသွားတာတွေဟာညောင်တခြင်းတွေပဲ။ဒီလိုပြသွားတဲ့အကအဆူစတာတွေဟာညောင်တခြင်းဖြစ်တဲ့အကအဆူစတာတွေပဲဝိတုကပုံစံပေါ်လွင်အောင်ပုံစံနည်းနည်းထုတ်ကြည့်မယ်တရားမင်းကြဲတဲ့ဇလန်းမျိုးနောင်ဘဝငရဲကြဇလန်းမျိုးလိန်နိုင်အကျိုးရှိတဲ့ဇလန်းမျိုးရန်သူအပြောက်ရှင်းကချမ်းသာရစတဲ့ဇလန်းမျိုးအဆရှိတဲ့လူလောကအတွက်ပျက်စီးရာပျက်စီးကြောင်းအကြောင်းအရာတွေကိုကပြဆူပြတီးပြတာတွေကိုကြည့်ကြနားထောင်ကြလာနာထောင်ကြလုတ်တာတွေပဲလောကရဲ့အကျိုးရှိရာရှိကြောင်းအမှန်ကန်အကြောင်းအရာတွေနဲ့ကပြဆူပြတီးမှုပြတီးမှုပြအဲ့ဒါတွေကိုကြည့်ရှုနားထောင်ကြလို့ဒီတိလမပြတ်ဘူးဒါကိုပုံစံနည်းနည်းထုတ်မယ်
密度感没撇的内沙给他绷着。不要多脱看不要昂经十八年努力高家务边缘边的每家路的个数沙拉为撇的。大瑞亚地对卡不顾没撇谁能大瑞呗。不过上列的碰见那么昂经十八五的右口的个个没数人撇撇。而你的右口的钱数人撇撇。而你的钱对低某人撇撇。哎呀为我继续拿汤圆撇撇第五步地拉对卡没别乎。出开的崩山里马撇压张没撇你得差张撇的西瓜一南园一爪一叶一鲁母一阴道一气一脚一带开一碗没见一阿鲁马为鲁罗嘎别西叫尿的真后的张牙水。第对卡崩没别乎鲁卖牙没。但是这里来了培养我方便些的。培养我女朋友为我那么看我年生的路撇多的。女朋友为我老家的不等的压力呗。路的屋子的屋看上我不往女朋友的被算上来拿。大家女朋友和老家的不等的。大部分人所以培养有的话没比没比没比没说没。那把没马步。培养也定量也好嘞罗嘎也别点子呀这个门罗奶啊起码嘞。这个罗地路里没好苦。地地卡布困度里啊地高这些路都来打造地路崩别搬别别多少。大屋地地卡布先把力先拿来连马嘞。咱们嘛没心灵无所谓地将培养被路接的嘞奶奶设计也没。为你这个你啥给他。培养个为你妈打那设备电源开着洗的，为啥个？工具里干啥事啦？地里里继续拿汤姆不断呀，无路打开这边，就留言等那阿伯个滴滴眼眼吧。大估计也苏干的设备培养的不啦地管洗的，啊苏干哈你哪个也没好好顾，他为咩也很有耐心也没好那么好顾。今日出包来咯，你对卡布今日出破烂烂呗，那三亚蛮好路，不多呀，五路打打呗。云南路也蛮好路，不多呗，只呀拿汤呀啦，属于只来拿汤难过死的。也喊娘你啥记得只管死。今天日这样，也喊瑞家啦，苏啦继续拿汤路，并不是无数啦，只管死的。过百年才忙干没数没数也记录拿汤路呀啦呗。咱们不好雇佣你的你啊嘛嘎啦苏啦里啦小啦没苏人的记录拿汤路并不是路的。培养你记得。大吉人的苏嘎里的设备培养也的不啦哈好人的那都苦了是的。真的啊嘛上帝的妈也地苏地木等我培养那车插给不啦是的。啊这个啊高年苏啦有高级别啦撇的。德清哈上等我们论不上等啊来德清我们论不论呗。你这个哈你跟你给大家的看啥都有也生命也看啥别人也表述等的得特特别的。你大我培养变不得。第六培养古人给大家的看啥也属的买大片天下的得地位。这个你地里的路地大沙拉里我培养教开的属于七七秒秒的路表面上闹些起来的松里没啥里乱住你的家呀的路谁先来打路表马呗培养的路没表不那的车来对难的的搞的马里的要个培养是个比的你嘛都家不了我培养没的嘎子的里的人不好当那撇的路是个有这个事的哎呀慢慢拉路呗。培养个不好当的人家都来系列书的一张撇的。今年嘛三少那骂他的事的你也记得家的路没有过。都会也干不你拿那趁你要上他的呗。第二个是对一句。这边啊，阿家里啊，路里有看上木别的家里呗。哎，你看上木个德行，德拿德布，王达德布，地娃德布，也嘛为啥那里撇啊？别么说的家里，地边家里撇啊呗。
第六遍呀嘛，看上我林间比别人皮路，这家我查的谁看到呀啦路，道路来讲，马路来讲，就那牛逼大波。阿嘎的妈耶，奶奶的耶！他比没阿嘎啥啦的，我看上我不然那他比别人路路地面的，他讲阿嘎啥啦的呀，路里也飘飘的白路地家的，嘎都里哈飘了十多波。都路对后面家人，对比老早嘛，都路以前的路路里没买票难家务。第六，都路古不哈大一路飘呀啦波。我刚来张牙来漂皮读书耶，我刚来得来来地看呀妈的，刚来张来漂皮读书耶，刚来得来来地看呀妈的，他不哈大你爷爷不哈大那呗，你给妈来打微信啦，天下呗。第六边的那没记得读，第六坡刚路那没记得读，漂皮读一下都那没来读呗。第六也功德圆的哈，第六没事了没表哭。不哈大那也个也为呗，那没有事啦，我来看一下马路，我给马撇的。唯独干那啥撇都的不哈大，我也撇马包。唯独干么好的那啥给大的马里不哈大那撇马包。哎呀啊，那啥给大啥啦？我唯独干要的钱撇没撇呢？那没有标马的。古克马勒要你的企业三千本的六百一片，你啥给他啥拉人物快登门家拉呗？就是你克马野心高强的诱惑，阿个属于哈唯独干你啥给他路登门看呀的？就是你的诱惑阿个属属于阿唯独干你啥给他破？他讲培养个，就是说的一段，那有你也把别人克马买卖。大伙记，你啥给咱来设备培养也省了哈，就跟你地里的路不好铺出来天下嘞。你啥给咱来设路设设地的也是的，哎啦个，家中我都有些 video TV 的片的，我都每个人 TV video 记得没得。他讲家里一包的包啦，我铺他进的路他家嘞，我都家中没拍的木他都来他嘞。拍的呢，他的都来他的。三年前 ，radio、TV、video， 记得呢，没记得，没那么有表的。那电木速度个，你啥吉他啥啦？我培养了，你拿来看你听呗。大瑞嘞，你啥吉他？女的咯，皮高皮没。大瑞没，他我培养没打个无数的送皮大呗。我就感动啥啦瑞哈，你啥吉他瑞我？路路看上路不设备的六年前就撇的，看上路都有考验的边缘路，路边缘路考验的，大约啊苏格瑞路路边缘必须预备，唯独个撇个没懂得，他讲大约懂得没懂得我培养边缘开呢，没边缘开我没松撇的我，唯独个娘的钱撇木没撇木那个松撇的呢。我住高中三年前 ，radio TV 里个，你老家我唯独个娘的钱撇大里背里耶，俺大里没懂得么？第六么好耶，俺大里懂得呢。哎呀哈，大里阿龙帮我考的，你别伢说啦，我第六都考他个的。你对卡不也朋友啊？你都考他别耽误，弄天下子的。哎呀耶，你别伢都考他哈，去干啦耶，带上我没看伢们都考他撇的。路没离那的，路大就那的这车撇的属于大雾，不薄的他地那个，地树高高没路呀，地对卡不个偏里的，地偏这下偏有软的，面大的养鸡的面嘞，地那下路一转，偏也地那那森林路，那这边跑这里里了几家了，对西了多里。培养也有对哈，对那年的记录，对年怎么样多了么对呀呗？录的、写的、唱气喘的，一点没大意，刚刚对呀的。那么应该么年录在哪位撇的？对那哈，录的这部么好不？录的唱唱气气，你录呀啊，录他的时间呗。对那么难录，录出么撇他？为你妈今年也进将三只车马，单个跑度。但个强大部落地领表他的，
ดาราจะช่วยคนที่มีจุดดีได้ตีละเรียนยาหรือเลี้ยงลูกมันนายนาเนี่ยดูทุกอย่างเลยเดียวจ้ะเลยตีละหาลูกเรียกูเตรียมเนี่ยเดียวที่ไก่บีช่วยเช็คหัวมะกงเอาเช็คดีอะไรช่วยสิจะมีเลยตีละหาลูกเสียงเย่ช่วยสิบ่ตาจ้าตีละจ้าลูกวันเลี้ยงลูกวันเลี้ยงสิไม่หาตีละหกเฮียเนี่ยตีละพูดหาลูกวันเลี้ยงสิอะไรมาป่าละตุยอะไร ถ้าจะพยายามหาลู่วิบูวันบีบูลายามหกเอวันบ่เอาพ่อบีบูลาราพี่จ้าตุยอยู่ด้วยมาเทียนชามเนียเลยไหมพยายามเอ็บบาวนาพบยาเจพยายามเอ็บปุ่ยกูบาวนามาเน็ปพอเจเนจีจามเอ็บบาวนาอูพยายามเป็นลู่เน็ปพอเดเลยพยายามเอ็บพบยาเจด้วยถ้าพบยาเจด้วยเนี่ยถ้ากูลีลายามเอ็บแต่ถ้ามาสู้บาวนาสุรายเอ็บได้เป็นฟุ่นจี ภาวนาเนี่ยภาวนาหาเนี่ยมาลุสุยปัญญาเสียลุยามแต่ท่านนักการท่านนักการศึกษาเจริญลุยามเลยพี่เอาลุยเราปัญญาเดือดลุคอเลยปัญญายามเอียร์ยาปัญญาเสียเดือบปัญญาเสียสุรปภาวนาหาเดียสุรที่เอาเลยเดียหาปัญญายามเอียร์พี่เดปัญญาเอสุรเดียวีกว่าล้านยาลาเอาลุดาเลย ถ้าจะกว่าเสียในเดียหาจุดๆเลยที่เราสุยภาวนาหาภาวนาลุกโผล่ปอภาวนาจูกวยเบียจ้าภาวนาหาเดียธรรมได้มาสิเลยถ้ากูภาวนาลุกโคจิมาโคเมมาโคเลจุดๆเลยถ้าวิเมภาวนาเจโนจูจามาโมกูภาวนาได้หาสิ่งลุงเงินวิจิพิจารณ์ สิ่งลุงเงินวิสุราเลมิวมิวมีอะไรไหมสิ่งกูอายุตะคู่มาท่าราจีจุดูพิจารณ์จุดเดียวโดเลอริสิ่งมันลุยน่าจะอุจิพิเดกูสิ่งท่าอย่าอายุจังดูโรทิ้งจ้าละโบถ้าจังภาวนาเยจูหาจะอุเมจะอุเมจูจ้าวน้องสุดที่ช่วยสิ่งมันดีไม่ช่วยทุยละพิจารณ์เลยที่เราเลสิ่งทำเนี่ยเดียวอะไรโบ อ่ะที่สูงสุดเนี่ยลูกเขยเราถ้าเด็กเปลี่ยนเลยมาหูละถ้าเด็กเปลี่ยนเลยมาหูละถ้าตัวที่เอาเด็กที่เอาดาวส่วนเนี่ยเปลี่ยนเลยส่วนเราเอาเงินมาบ่ถ้าภาวนาเยจูเลยภาวนาอุลุยดีลุยตีจ้าเลยภาวนาอุตมิวเขยจ้าภาวนาอุตมัตถ์ภาวนาวิปัตนาภาวนาลุยตมิวเขยจ้าเลยถ้าทุ่มมาหูบ่าว กูภาวนาอุตุยังภาวนาเนี่ยกูจะรู้ค่อยขอรับไปภาวนาได้ยังธรรมะที่ผิดเลยธรรมะสุดาสิ่งอื่นลุกได้แน่แน่เว้กูภาวนาจะรู้สิ่งอื่นลุกได้มันก็อุสุวิคงจะแน่นี่เนี่ยวิปัสสนาลุแน่แน่จะไหลตาว่าธรรมะเนี่ยวิปัสสนาอย่างเนี้ยวิปัสสนาสุดาจู่ๆเปียเปียชุดจีนุลุได้ไปยังเลย ธรรมะเนี่ยได้ไปจริงอ่ะจะช้าสิเว้ธรรมะก็สิ่งอื่นเราได้แม่ไม่เอาเราได้ปอวิปัสสนาก็ยูอื่นเราได้ธรรมะมุยูไม่เอาเราได้ปอธรรมะก็รูปะเซนธรรมารีเอ็นแม่ไม่เว้วิปัสสนาก็อายุปะเซนธรรมารีเอ็นแม่ไม่เว้ที่นั่นคือการสิ่งที่จิตมุ่งจะมาดูว่าบุถ้าจะภาวนาหาไม่มีมาเปล่าบุ ถ้าไม่กูยังนี่เลยนี่อาโบมุติบีเคยคนนี่จ้าละพี่เด็กถ้าเรื่องพยาโหเรื่องภาวนาไม่เข้าบ้างแต่มาท่านเนี่ยวิปัสสนาพยาโหภาวนาเนี่ยมาพอไหนพยาก็ภาวนาแต่มาท่านรู้เลยมาเปลี่ยววิปัสสนารู้เลยมาเปลี่ยวถ้าจะแค่นี้เนี่ยไม่รู้ค่ะภาวนาเนี่ยนักบุญเยอะมาพอไหน พยายามภาวนาก็สิ่งลงเงินจีเวมาหกูวิปัสสนาวิปัญญาลงเงินลุอันนี้ใจเย็นเอาพยายามภาวนาก็ปัญญาลงเงินจีเวมาหกูถ้าจะภาวนาก็ธรรมะวิปัสสนาลงเงินลุได้เปลี่ยนลุไม่ยากพยายามภาวนามาปัญญตรงไปสิพยายามก็ภาวนามาปัญญตรงไปสิเลยลุธรรมะเขยปัจจุบันปัญญาตีลาเว ดูเดียกะตมาดิจะเดียกะพิญญาเวพยายามภาวนามาดิลุต้องไปกวยบีเมตะคุเนตะคุติจ้าสีเวติชิดามะโหกู
东古帮嘛，这里的德库有把我拿路口啦，这里东古色色帮我培养美家的嘞。他妈的，说啦，地拉人物特特这些啦也难买撇的。他妈的，那边伢哈，爷爷家那把撇撇的，他打的说啦，地难的。他妈的，说啦，那地拉人特特这些伢个撇的伢撇的。听着，他妈的，那地拉人偏那爷爷路那段偏的买。安尼大只苦嘞，撇的。第六，别伢嘞，第六嘞，第六个那段偏北面，这大的也那个。第六的马里别伢，这长子撇个八万那边。他伢八万那哈，第六嘞八嘞，他马里嘞八嘞，别伢嘞八嘞，第东古噶嘞啥嘞松撇东古偏北面，第第六嘞马嘞他马里别伢这里断他嘞。他妈的，马来提拉的比伢的地稳你的，比伢马来提拉的他妈的这队呢，地少他拉的，地东古亏路没样，亏也皮亚巴瓦那皮个皮大的，皮亚巴瓦那哈地东古阿邦也你的，提拉他妈的啊，比路千千文家的嘞，提拉的他妈的比伢文不表没。地拉别路就那马面昂路大个的马里，噶拉地大不格拉没有就那拉有里边两地面那个边呀，那里路了地撇水，土墩地撇水，地路地拉撇清水里配下边地拉面里拉撇的，地路地拉没有么好意，地拉的他妈里边呀没问你，地拉有被老上上，那里地拉哈配下好的把我那么好过。他妈的，这地拉边伢问宝几家没？他妈的嘛，是一般东古西的，地拉西部龙拉汤姆，地拉西昂酒店的里汤姆呢？地拉面昂地拉片也酒内帮里拉姆，地东古地东巴撇的，酒上姆的里汤姆呢里拉姆宝，地拉古呗，姆地他的吃东家呗。哎，你一只东家股挂来着，地拉边路没撇波，地边伢问拉拉的，地拉那边伢哈，他妈的嘞嘛，地路问你嘞，边伢嘞嘛，地拉那他妈的问崩嘞，天下嘞，边伢手里那地拉那没舍得，地家为无地拉么好过，地拉撇也就那崩无里拉路地的地撇的。地拉看有比瓜贝没瓜啦，嘛地拉么把把我拿门那撇。地拉的马里边伢哈，东古边贝没得差事么好过，得打来呗撇的。哎哩呀哈，皮亚好的把我拿呗。大乌尼亚多喵喵嘛，皮亚好的，皮亚好的，瓜呀没哎呀哈，地得看东瓜呗细的。那差瓜子呀哩呀，皮亚牛皮亚的瓜子呀么好过。哎啦瑞哈。地拉没问价物，大约没半年，地拉扫地他那边，标杆地拉大约没半年，地拉扫地他那边，标杆标没，扫地比半年没，半年老人啊，地拉呢没设备，骗你啦，对呀没，半年嘞地拉没把呗，半不，地拉呢没设备啊，地拉变硬变生木，钢硬地拆钢木，老人都吃对没把不。地拉边铺江黑队就得里他比飘飘大嘞么把握，地拉边路就内部里拉拉嘞么把握，但是么把握扫地个嘞地拉屋扫地呀嘛他比谁个过他真嘞阿勇的库嘛他了哈地拉嘞白什么嘞，上位上位后的阿勇嘛谁他黑阿爸我那么好，谁哈阿勇的库嘛今年也没追得不。没对的也想的呀，那想的呀，我们对不？对了，想你啦，那么好不？想你啦，那么好不？对了哈，想的呀，我想你，想的呀，我想你的龙眼皮的。大家好，这个在呀，阿勇的姑妈今年要弄点把我拿哈，对了，那么不得不？对了，扫地比印尼的都牛的皮的，印尼都啊，对了，变你啦，好的路，对了，管你啦，那么好不？这样阿有嘛？谁的啊？他的嘞？把我那六年哈，地拉对，一年都来住嘞。那咱地把我那哈，别牛山撇撇，黑牙把我那么好过。这地龙里里的龙天差比把我那薄啦，
这股杂肋骨特特肋为把我拿拨的上西拉维亚培养的系列闹马拨的不得把他的一个把我拿的培养后的把我拿的都不差拿他的不干那对差拿这把天下这对皮的公路拨不嘛培养把我拿不够培养啊随便你的他的那文章都言语随便路皮的照用正手母娘的皮拨啊你别给哎啦啦都不奥秘不长妈妈后得压内蛋糕不奥秘不呗。比如奥秘啦我来地克马把我拿书比阿多娘娘拨家的。打来培养啊把我拿皮后给他们后顾。打早打拨啦来培养也把我拿拨他们后顾。你打你打拨不嘛培养把我拿们后。那跟你啊来谁的吵架家的碰你的屋你打拨不后给不呗。大家好你可以买了你把我拿去杀了。他们没有过来买了培养好的把我拿的皮肤。那张啊了地上的色别路呗。他把我是但是他都说阿鲁真马家巴黎千大家巴黎地路呗又快慢站你家了路家路呗。你打啊地路慢站又按你不好乎。那你好在马呗你打他们这对培养好他的。你打满不培养把我拿。一打瑞个路里不深深的满上月木谁有古啊飘飘飘飘色色木标准的要米台木满木桃木摇叶木色色一笔笔木 AC 木女女年年泥木火把木 A 女人压木天真木没真就木跟他们水木他们地西都一个人给也没看压熬泥木。第三个牛的路里无色色那哈你打他啦的。你打把我那无刮的时候路里就刮呀嘛不好哭心里那刮呀嘛也不好哭。第三个牛的呀家庭呀的刮呀嘛。第三个牛哈地那都不得为母的不给你吃对吃的。第六刮嘛你打把我那哈的培养好的把我那吃的。母里就你打里路里你打刮你打的培养不好的把我那的吃的。把我拿火箭的培养有不老有几个压力。培养好的把我拿啊在家被把我拿内满的主角之类的都把我拿啊。你打里的屋内的屋悄悄别比数十一年不散呀这对骗你啊天下的。第二啊你渐渐失散也时间没。第四间我别讲你第六里四万块比变节家嘛的。第六片也第六里年渐渐不要看呀没。第六没撇昂第六刮布第六五把我拿的牙撇破裂的。第六没后代把我拿的来第六呢是打雷击撇打对牙的。把我拿的这个破裂撇牙又对。撇牙也把我拿哈路大的先练比别人呢。这张把我拿的呢莫西牙也给打明后部。第把我拿的破裂撇牙也又对牙的。第八万那路呗，路在哪里来啊？先来比比路呢，有对撇的。大哈八万那嘛破里的，皮牙也有对没撇的。十块钱的皮牙，皮牙也有多少？皮牙五十块钱的十比里拉继续加呀啊！不到八大里啊，皮牙十块也是多少？比六加的，八大里的皮牙十块了哈，四等加的八大里六撇的。第六年嘛，他呀，不打八大里嘞，得查八大里哦，没有哦，是假的。八大查里八张，他呀是古，他呀是古，我们十六六里五，他呀个第六里面标给他十六嘞。得查八大里嘛，是古家的哈，都这边的都是的。这边个得查八大里，他呀里啊，潘先生里批的。罗嘎吉姆和罗嘎吉玛西西的面阿龙姆吧艾里佩亚里啊潘森他人路熟的。第六艾里佩亚里啊路里转佩亚这点么个啊现在看皮巴皮家的。姑姑佩亚的潘森的姑先也称大姑来佩亚路家为佩亚的熟的佩亚哈姑对照谁啊刚中的。咱们不切谁啊刚中赌博。照今年之前啊，那苦乖为咩？不那一一路的苦累也难耐吧？照的这道皮皮素颜，照是啊，那确实啊，我路里吃苦家也麻嘞。这长发大为你吃苦的，是吧？大家不吃大为。不大把大为你把照
ဖရာရှိခူဖရာကိုဗုဒ္ဓဘာသာဝင်တွေစစ်ခူးတာကတော့ဘာကြောင့်လဲဖရာကဖန်ဆင်းရှင်လည်းမဟုတ်ဘူးလူတွေရဲ့ချမ်းသာစင်ရဲ့ကိုဖြစ်အောင်လည်းမလုပ်နိုင်ဘူးကိုချမ်းသာကိုကိုပဲလုပ်ရမှာလို့လမ်းညွှန်ပြသူပဲဖြစ်တယ်ဒီတော့ဗုဒ္ဓဘာသာဝင်တွေကဖျားရှိခူးတာဟာတခြားဘာသာဝင်တွေဖျားရှိခူးတာနဲ့တူလို့မရဘူးတခြားဘာသာဝင်တွေရဲ့ဖျားရှိခူးမှုဟာဖျားကိုမမေ့ကြောင်းချစ်ခင်ကြောင်းဂုဏ်ပြုကြောင်းပြကြတာတွေဗုဒ္ဓဘာသာဝင်တွေရဲ့ရှိခူးတာကဘာတွေလဲတခြားဘာသာတွေကဒီလိုလုပ်ရတာရဲ့အကြောင်းတွေကကိုယ့်ကိုဖျားကတိအောင်ကဲအောင်ရည်ရွယ်ချက်နဲ့ဖြစ်တယ်ဒီလိုကဲနိုင်တယ်လို့လည်းသူတို့ခံယူတယ်ဘုဒ္ဓဘာသာဝင်တွေကဒီလိုခံယူချက်မရှိဘူးဒီတော့ဘယ်လိုရည်ရွယ်ချက်နဲ့ဒီလိုတွေလုပ်ကြတာလဲဖျားရှိခိုးစာကိုဘယ်သူရေးတယ်လဲဖျားရှိခိုးစာတွေပါတဲ့အတိုင်းကြက်မှတ်ပြီးလုပ်ကြတာလားကိုယ်စိတ်နဲ့ကိုယ်လုပ်ကြတာလားဖျားရှိခိုးစာတွေအတိုင်းရှိခိုးကြတာပဲတွေ့ရဘူးရှိတယ်ဖျားရှိခိုးစာတွေကဘယ်သူရေးတာလဲအဲ့ဒီရေးချက်တွေကဖျားရဲ့ညွန်ပြချက်ဘယ်လောက်ပါတယ်လဲဒါစစ်စစ်ကြည့်ရမယ်ဖျားလက်ထက်ကဖျားကသူ့ကိုရှိခိုးဖို့နဲ့ဆက်ပြီးဘယ်လိုညွှန်ပြခဲ့တယ်လဲ။ဒါမလို့လာရင်ရှိခိုးကိုအတိတ်ကိုဖွင့်ထားကြဦးကို။ရှိခိုးအတိတ်ပဲ။ရှိခိုးရဲ့ဆိုတာပါဠိလိုအတိတ်ပဲကနမောညွှတ်ချင်းနမောညွှတ်ချင်းလို့ဖြစ်တယ်။ညွှတ်တယ်ဆိုတာအကောင်းရင်စိတ်သက်ဖြစ်တာလို့အကျဉ်းပြန်ပြောရမယ်။ဒီညွှတ်တာဟာပြတ်တစရာ၃ခုရှိတယ်။ကိုနဲ့လဲပြလို့လေရတယ်နှုတ်နဲ့လည်းပြလို့ရတယ်စိတ်နဲ့လည်းပြလို့ရတယ်ဒါကြောင့်ဒီ3မျိုးကိုရှစ်ခိုးတာ3မျိုးလို့ပြောရမယ်လေးစားနဲ့ရှစ်ခိုးရှစ်ခိုးဆိုလို့လက်နှစ်ဖက်ကိုရှက်ပြီးခေါင်းပေါ်တင်မှရှစ်ခိုးတာလို့အသိများကြတာဒါကိုနဲ့ရှစ်ခိုးတာတွေကတစ်မျိုးပဲဖြစ်တယ်အခြားနည်းတွေနဲ့ရှစ်ခိုးတာလည်းရှိတယ်အခုခေတ်နိုင်ငံကလူတွေတဦးကိုတဦးကိုယ်မူရာနဲ့လေးစားကြောင်းပြတတ်ချက်တွေဟာကိုနဲ့ရှိခိုးတာတွေဖြစ်တယ်။ဖျားလက်ထက်ကလည်းဒါမျိုးတွေရှိတယ်။ကိုနဲ့ညွတ်တဲ့ရှိခိုးပုံစံ။ဒီနေ့မှာပုံနာကြီးတယောက်ကဖျားကိုစီးကတ်တယ်။အဲ့ဒီပုံနာကြီးဟာဂုံတီရှင်ကြီးဖြစ်တယ်။သူကဖျားကိုရှောက်တယ်။သူလူတဲ့သူတဲ့ရှိနေတော့မှဖျားကိုမြင်လက်မြောက်ပြပါမယ်။ဒါကိုရှိခိုးတယ်လို့အတိအမှတ်ပြုပြီးပါယထာနဲ့တွားနေစဉ်ဖျားဝမီယထာမောင်းနဲ့နှင်တန်ကိုမြောက်ပါမယ်ဒါလဲရှိခိုးတာလို့ဖျားကအတိအမှတ်ပြုပါဖျားကဒီလျှောက်ထားချက်တွေကိုလက်ခံတယ်ဒါကိုကြည့်ရင်ကိုနဲ့ရှိခိုးတယ်ဆိုတာလေးစားကြောင်းကိုအမူအရာပြတတ်ချက်တစ်ခုခုဖြစ်ကြောင်းသိတာတယ်ဖျားဟောတဲ့ရှိခိုးပုံစံကိုနဲ့ရှိခိုးတာကိုအတိတ်ပဲပေါ်ဖို့တခြားအကွက်တကွက်လည်းဖျားဟောထားတာတွေ့ရတယ်အဲ့ဒါကတင်္ကာလဆိုတဲ့လူငယ်တယောက်ကိုဟောတဲ့အချက်ပဲတင်္ကာလကအရက်မျက်နာတွေကိုရှိခိုးတယ်ဒါကိုဖះကတွေ့တော့မေးတယ်သူ့ဖေမှားတဲ့အတိုင်းလုပ်တာလို့ဖြေတယ်အဲ့ဒီမှာဖះကသူ့ဖေမှားနဲ့တဲ့အောင်ဟောပြောတယ်အရိယာတို့အစိုးမမှာအရှိအရက်မျက်နာဆိုတာမိဘနှစ်ပါးကိုပြောတာဖြစ်တယ်တောင်မျက်နာဆိုတာဆရာသမားတွေကိုပြောတာဖြစ်တယ်ညမျက်နာဆိုတာမိတ်ဆွေတင်ကဟများကိုပြောတာဖြစ်တယ်။နောက်မျက်နာဆိုတာသားမယားများကိုပြောတာဖြစ်တယ်။အချက်အရက်မျက်နာဆိုတာယဟန်များသူတို့စီများကိုပြောတာဖြစ်တယ်။အောက်အရက်မျက်နာဆိုတာအခိုင်းအစီအလုတ္တမကြီးကျုံများကိုပြောတာဖြစ်တယ်။အရက်မျက်နာကိုရှစ်ခိုးရမယ်ဆိုတာအဲ့ဒါကိုရှစ်ခိုးရမယ်လို့ပြောတာဖြစ်တယ်။ဖျားဒီလူဟောခဲ့တာဖြစ်တယ်။ကိုအောက်ကလူဘယ်လိုရှစ်ခိုးမလဲ။ဖျားကရှစ်ခိုးတာနဲ့ဆက်ပြီးရှစ်ခိုးစရာတွေကိုဒီလိုဟောခဲ့တော့ဒါတွေကိုဘယ်လိုရှစ်ခိုးမလဲအတူတပြည့်ဒါတွေတဲကအလုတ္တမကြီးကျွန်းနဲ့မယားသားသမီးတို့ကိုဘယ်လိုရှစ်ခိုးမလဲလက်အုပ်ချီရှစ်ခိုးလို့ဖြစ်မလားသူတို့ကိုလေးစားကြောင်းပြတတ်တဲ့အနေနဲ့သူတို့အပေါ်ကိုကထားရမယ့်ဒါဝင်ဝတ္တရားတွေကိုအကြေပြုံဆောင်ရွက်ခြင်းဟာကိုနဲ့ရှစ်ခိုးခြင်းပဲဖြစ်တာအထင်ရှားသိခွင့်ရှိတယ်ဒါကိုထောက်ကြည့်ရင်ကိုနဲ့ရှိခိုးတယ်ဆိုတာတတ်မှတ်ထားတဲ့ကိုအမူအရာတစ်ခုခုကိုပြုလုပ်ခြင်းလို့အတိတ်ပဲမထွက်ဘူးတာဝန်ကြည့်ခြင်းအပြည့်လေးစားကြောင်းပြတတ်တဲ့ကိုအမူအရာတိုင်းဟာကိုနဲ့ရှိခိုးတာဖြစ်ကြောင်းသိတာနိုင်တယ်နှုတ်နဲ့ရှိခိုးတယ်ဆိုတာစကားနဲ့လေးစားကြောင်းပြတတ်တဲ့ပြောဆိုမှုတွေပဲနှုတ်ဆက်တာကအစချီးကျူးတဲ့ဂါထာကြပြာကြီးရွတ်ဆိုတာအထိအလုံးပါနိုင်တယ်စိတ်နဲ့ရှိခိုးတာလဲစိတ်ကမပြတ်မှားပဲစိတ်ကောင်းထားပြီးရှိခိုးတဲ့သူအပေါ်အကောင်းငြိ
阿公对于这喵喵撇瓜的古人面啊，是哪里哈？心里辛苦了吧呗？辛苦的是啦，地东湖楼的楼嘛，辛苦了唔好吧不？地呀，路多不吧呗？大家听下好的辛苦人的说的地子呀，切呗。听下好的辛苦人哈，离别人呢都无住不起的。离别了，只因为没有过离散目标了，撇的。培养下也很多女人有辛苦不没表示不，他们每都有离散的都为不了辛苦了的老家的。这里嘛嘞辛苦家的困难辛苦家的对呀的，娘家的弄的是么苦家务，姑奶奶辛苦家的，孙奶奶辛苦多的，娘家是麻烦，姑奶辛苦了，弄奶辛苦了的呀，培养面貌小的都为老家了的。小姐你呀啊培养是呀我慢比你这样子未必是苦的攻击里有路的吧是的是的慢大不对呀我。培养了这是苦我的不是。培养了这个培养过鬼的攻击里的路的那些培养我的大不是。比如说路一里头啊攻击里培养是苦不苦不熟路不呀我。比如阿路啊培养对的他是苦将的对撇的。培养公务约束嘛，培养辛苦了人么好苦。走路阿路哈，培养我对路辛苦的卡，培养公啥来的我没有暑假我。大早地都里我培养什么苦我没暑假我。辛苦你那啥的培养啥个？培养啊，辛苦你那啥比表给的啥个利息？也很亲切，也都个制度辛苦呀，没路为你嘛毕业的，老毕也很嘛个，被老板工资。工地内在地卡几年年，一喊撇水，一喊个沙地，一喊阿龙湖石库也没路边念的。石库跟一喊哈沙到内在石库烂堆，一喊新路阿龙湖什么瀑布大面也没路来边念的。石库木内设备为了嘛地路里细。大约估计，石库了哈离沙了我变了呗。石库看图个来变了，比离沙了我变也没数的，阿将。三到二人辛苦度过，大家没输的第二节个抵达这里。辛苦看度过，离山目标到阿片，第一门就要来跑。辛苦别的那培养嘛的，培养个罗干嘛都集中路没有的，输了第二的。都在阿的几列队员有辛苦了没老苦，都给个阿里别的那哈，都嘛到几列跑嘞。别们那时候把他一他妈不顾及的啊，培养我的将将我们随便用下家呀。